Diming Gwingaro, Maguita, Mimbu Munega, Dida Gandhi, Piaborogu, Lenane, Yuya, Mapia, Nisan, Dola, Nijajao, Mala Shianiga, Sikon, Si, Wara, Pian, Media Riga, Popiagere, Yudan, Pan Pibare, Nangaha Puman, Chini, Tain Lepan Nijao, Sikon Siga, Wara, Pianbu, Juda, Nibime, the game, Nibinga, Dida Gandhi, Jundu, Niaragaro, Dane, Piangmian Pibare. ကုလိုနွေဥပောက်ရာသီမြို့မှာညာဒေသမှာဖျားပွဲတွေဇက်ပွဲတွေချင်းချင်းတဲကျင်းပါလိရှိတယ်လို့လဲပေါ်မှာစတတ်ဖျားတွေတင်ပြီးညာအိညက်နေပွဲခင်းသွားကြတာကလည်းဆင်းလာတစ်ခုဖြစ်ပါတယ်စတတ်ကအနာသိမ့်ပြီးနှစ်ကျော်တွင်မှာတော့အခုလိုအညာဒလိမြင်ငွေနေဟာလုံးဝပြတ်ွက်ခဲ့ရပါတယ်ဖျားပွဲဇက်ပွဲတွေရဲ့ပုံရိပ်တစ်ခုဖြစ်နေသိရှိလာခဲ့တဲ့အညာလဲလန်းရှေတွေဟာအခုတော့စစ်သားတွေကိုကြောက်လို
ခုတွေ့မြင်နေရတာကတော့စစ်ကောင်စီတက်နေလာလို့ကျွာတွေကနေထွက်ပြေးလာရတဲ့ခင်ဦးဒေသခံတွေရဲ့လှည့်တန်းရှည်ကြီးဖြစ်ပါတယ်။ဒီကြောတဲ့ဟိုလှဲလေးကပြီးတော့ထွက်လာတာ။လှဲလေးကတော့လှဲမော်ကိုစောင်းနေရနေရတာ။အဲကြောတဲ့ဟို၅ညလောက်အိတ်ခဲရသေးတယ်။သမင်းကမစားရဘူး။ဘာမှမပါလို့ကျွန်တော်ကွာဥယျာဉ်ကျောင်းလေးကိုသမိန်လေးနဲ့ကိုရငါးညအိတ်ကြာမြကြီးပေါ်ကိုအိတ်ခဲရပါတယ်။ကျမ်းမာရတာတော့ခုတော့တုံးတာပါ။ခြေတော့ဒီခါတော့မစွန်းဘူး။အဲ့ဒါကလည်း80တဲ့မယ်ခုမှဆိုရခေမိစားပြီလားမိညာဒေသမှာတော့စစ်ဘေးရှောင်စခန်းရဲလို့တိတိကျကျမရှိပဲစစ်သားတွေလာရင်နီးစက်ရတော့တောင်းဒါမှမဟုတ်ဓာနီးချုပ်ဆက်ကူပြေးကြရတာဖြစ်ပါတယ်အနည်းဆုံး3-4မိုင်အကွာထိထွက်ပြေးရတာဖြစ်ပြီးစစ်သားတွေရွာတဲ့တက်ဆွဲတာကြာရင်ကြာသလောက်တော်တော်မလေးထဲမှာနေထိုင်ကြရတာလည်းဖြစ်ပါတယ်။စစ်ဘေးရှောင်ရင်းနဲ့တက်ကြီးရွယ်ဦးတွေနေထိုင်မကောင်းဖြစ်ပြီးတည်ဆုံတာတွေရှိသလိုကလေးငယ်တွေနဲ့ကိုယ်ဝန်တွေလည်းအထိဒုက္ခရောက်ကြရပါတယ်။တချို့လဲတော်တော်ထဲမှာစစ်ဘေးရှောင်ရင်းတနက်တန်ဘုံတန်တွေကြားခက်ခဲတွေနဲ့မိဖွားလာရတဲ့ကိုယ်ဝန်တွေလည်းရှိပါတယ်ခုတွေ့မြင်နေရတဲ့ခင်ဦးမြို့နယ်အင်ပတ်ရွာကမြို့သူမိဟာစစ်ဘေးရှောင်ရင်ကလေးအမွားနှစ်ယောက်ကိုမွေးဖွားခဲ့သူဖြစ်ပါတယ်။စစ်ဘွဲထဲမှာပဲမွေးဖွားခဲ့လို့သားသမီးတွေရဲ့နာမည်ကတော့မောင်ထုံထုံနဲ့မတိုင်တိုင်ပါတဲ့။တော့အဲ့လိုမျိုးပြင်းရင်လွှိုင်းနဲ့အရင်မွေးမဲ့နေမနှခင်ပြင်းရင်လွှိုင်းနဲ့ဘိုင်းနာရော။ဘာဖြစ်တယ်လဲမသိဘူးလို့ဆိုင်ကစီးလို့နေပါပါလေနဲ့အောင်းမိတာ။အဲအောင်းမိတော့ကျတော့ညကျတော့စနစ်လောက်ကျတော့ခါရီကကိုက်တာ။ခါနာရောမရတော့ဘူးလို့ကျွာလက်သက်ခေါ်ပြီးဆိုပြီးတော့အာဒီပြင်စစ်ဘေးရှောင်ရင်းနဲ့ဘေးအိမ်မှာသွားပြီးတော့မွေးရတာကြောက်လဲကြောက်သွားစိတ်ကထိတ်လဲထိတ်သွားနှစ်ယောက်ဘူးဆိုတော့ဟိုအခါဆောင်နေပါလေမရိုက်ခဲ့ရတော့ပါတော့ကိုကအဲ့လိုအရင်နောက်ရကျတော့ဟိုစစ်ကြောက်စစ်ကြောက်နဲ့ဆိုတော့ကျတော့မိရလွာတော့ကျတော့သူကတိုင်ဆိုရင်ထိတ်တယ်လန့်ပြီးတော့ကျနို့တွေကလန့်သွားလို့ဖြစ်ပြီးတော့နို့ကမထွက်တော့ဘူးနက်ကင်တော်လိုင်းရင်းနဲ့အလံဝေးခဲ့ပေမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာစစ်ကောင်စီတပ်ကိုရရလက်နက်တွေကင်ဆွဲပြီးပြင်းထန်စွာခုခံနေတဲ့စကိုင်းတိုင်းကိုစစ်ကောင်စီကလည်းအပြင်းထန်ဆုံးဖိနှိပ်ခဲ့ပါတယ်။ဒါပေမဲ့ခုခံတိုက်ခိုက်မှုတွေဟာရော့ကျသွားတာမရှိဘဲဒီနှစ်နှစ်ကျော်တွင်မှစူပယ်မှုပုံမှုကောင်းတဲ့တိုက်ခိုက်မှုတွေဖြစ်လာတာကြောင့်စစ်တပ်ဟာတိုက်ပွဲဖြစ်ရနေကပြည်မြတ်မြင်းမြအားလုံးကိုမိရှုတက်ဖြတ်ပြီးမြေလံရှင်းတဲ့စနစ်ကိုကျင့်သုံးခဲ့ပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်နိုင်ငံတော်မှာလေးဆွန့်ခွာထွက်ပြေးရသူဟာ 1.4 သန်းထိရှိနေပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံကမလ20ရက်နေ့ကထုတ်ပြန်ထားပါတယ်။တောတောင်နေထဲမှာစစ်ဘေးရှောင်နေရတဲ့ဒေသခံတွေဟာစစ်သားတွေပြန်ထွက်သွားလို့ရွာပြန်ရင်လည်းနေစရာအိမ်ရှိမရှိဆိုတာမသေချာပြန်ပါဘူး။ခင်းမြင့်နယ်လမလာကြီးရွာစခွေတက်တဲ့မိဝင်ရှုပ်သွားတဲ့မြင်ကွင်းဖြစ်ပါလေခင်ဗျာ
ည်းဖဲ့တယ်။ကျတော့ပေါက်ွက်ပစ္စည်းရန်ရာတွေဖဲ့တယ်။ဖဲ့ပြီးတော့အဲပေါက်ွက်ပစ္စည်းတွေမိုင်းတွေဘုံတွေကိုလောင်စာတွေနဲ့အုပ်ပြီးတော့အမိုက်တွေမိချိုထားခဲ့ပြီးတော့ဒါအကုန်လုံးပွင့်ထွက်သွားအောင်အဲ့လိုချိုထားခဲ့တာပေါ့နော်။ဟိုမြောက်ပိုင်းမှာရှုံလုံးမှာနော်။မြောက်ကနက်ကလည်းရှုံ။အဲ့လိုအရောစားနိုင်တောက်နိုင်တဲ့ဥပကြီးစမနီအရယ်ဘွားလေးရောက်ညစ်ဒီဘော်ရနေရတာအိမ်ရတာမိုးမလို့နင်းလျာကြောက်ကမကြနိုင်သမီးလားသုံးရမစားနိုင်ဘူးအိမ်မိပါစီတတ်ရောအကုန်ပါပစ္စည်းလားမမမတည်နိုင်ဘူးလူလောင်းထွက်ပြေးရတာဒီလိုဘွားမျိုးနေလဲရောက်လိုက်မယ်လို့ထင်လားမထင်နေတိုင်းမြဲရဲမိုးနေနေနေရဘောကေဦးမြို့နယ်လောင်းချီရွာကဒေသခံအမျိုးသမီးဟာရွာကနေထွက်ပြေးပြီး၄ရက်ကြာမှရွာကိုပြန်ရောက်လာပါတယ်ဒါပေမဲ့သူ့ရဲ့ရွာကတော့မီးလောင်တစပြင်ဖြစ်နေပါပြီ။ဘာမှမရှိတော့ဘူးရွာပြက်ရောက်လာတဲ့သူများရွာ၃ညအိပ်ပြီးတော့မှ၄ရက်မြောက်မှမနဲ့မှဟွာလောက်မှနေ့လယ်လောက်မှရောက်လာတော့ရှိရဲလေတွေရောဝမ်းဝါတွေရောသဘာတွေရောအဲ့ဒါအိမ်ရောအကုန်ပါသွားလား။ဘာမှကိုတဲချိန်လည်းမရှိတော့ဘူး။အနာဒင်းစကောင်စီတရဲ့မိရှုဖြက်စီးမှုတွေကြောင့်တနိုင်ငံလုံးကနေပေါင်း6000ကျော်အထိမီးလောင်ပြကျခဲ့ရတယ်လို့ရပ်ဖက်အချက်လက်ကောက်ယူရေးအဖွဲ့ AAPP ကထုတ်ပြန်ထားပါတယ်။ဒီထက်ကမှရရလက်နက်နဲ့ခုခံနေကြတဲ့သမာလူမျိုးအများစုနေထိုင်ကြတဲ့စကိုင်းတိုင်းနဲ့မကွေးတိုင်းကအများဆုံးမိရှုခံခဲ့ရတာဖြစ်ပါတယ်။နေနေမိရှုခံခဲ့ရတဲ့ဒေသခံတွေဟာတောတောင်တွေထဲမှာပဲဖြစ်ဖြစ်မီးလောင်မြင်ဖြစ်နေတဲ့ရွာမှာပဲဖြစ်ဖြစ်ထလက်တွေတဝါတွေနဲ့ယာယီတဲတွေထုတ်ပြီးနေထိုင်နေကြရတာဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းဟာလည်းအချိန်မွေးရောက်လာနိုင်တဲ့အခြေအနေရှိတာကြောင့်ထွက်ပြေးတိမ်းရှောင်မှုအသင့်ပြင်ထားရတယ်လို့ဒေသခံတွေကဆိုပါတယ်သမီးကကြောက်ပြီးခုန်ကြတာသာမင်းတွေအရလုံးဖြိုးနေတဲ့ချက်ပြီးလို့နေလာနေတော့ဒီလိုနေရတော့လို့မှပပုံနေပါလေဒီဆောင်လေးမဖြစ်ပါလေเยอะจริงๆพามาไม่อยู่หรอกครับจ๋องมูล่ะหลุนนี่ว้าโธ่จ๋องมูป่ะอังกฤษเป็นไงไม่ซู้ญี่ปุ่นเป็นไงไม่ซู้บะดูอ่ะซู้อ่ะหุอะคู่ป่ะบะดูอ่ะซู้อ่ะเหรออะคู่พี่เนี่ยล่ะดูที่อ่ะโธ่พี่อ่ะมาว่าโธ စစ်တပ်နဲ့ပြည်စောထီတွေတဆွဲထားတဲ့ဒေသအနီးကရွာတွေကတော့စိုက်ပျိုးရေးလုပ်ငန်းတွေကိုမလုပ်ရဲကြပဲအခြားရွာတွေမှာပဲစင်းငါအဖြစ်ကောက်ဆိုင်ပြုံးနှုတ်ဘဝနဲ့ရှင်သန်နေကြရပါတယ်ဒီဘေးနဲ့ရွာလေးတွေကောက်ဆိုင်လာပြီးတော့လုတ်တဲလေးပြန်ထိုးထားအဲ့လိုနေရပါအကျတော့ကိုကလည်းလုတ်လက်စားဆိုတော့ဇာရဲမောရပါခုမှကြီးရလေးတွေအပြန်ကူရောင်းလာတယ်ကောက်ဆိုင်ထွက်ရတယ်ကျတို့မှလုတ်ကင်စားတာညခေါင်းပြအောင်မအိပ်ရဘူးအုံးဆိုတိုင်းနားထောင်ပါထိုင်နိုင်ရင်ဆိုနားထောင်ပါသူတို့ဒီညလာမလာတော့အထုပ်ကပြင်းလာတာကိုယ်ဆိုပါအများတန်းအိမ်နေလဲအများကြီးလောက်ခေရပါဘာတောင်းလို့မတတ်ရလဲနည်းနည်းရှိပါဘူးလူတို့လာလဲရှင်လဲဈေးသာပြေးနေလားဒုက္ခတွေတအားရောက်တာအနောက်ထွက်မရောမြောက်ထွက်မရောလဲတရားအောင်မှတဥ့မှမလုပ်ပါဘူးအဲ့ကြတော့မြန်မြန်ကိုကောင်းပြီးတော့မြန်မြန်ကိုဖြိုကြပါလို့တောင်းဆိုချင်ပါတယ်ဝိုင်းဖြိုပါမယ်သူတို့မိမသားကြီးလဲခေါ်ပါလိုက်ခဲ့ပါမယ်ทำไมคราวนี้ไจပြီးတော့ကိုလိုက်มาမျိုးအိုက်ကြတော့ရှင်ငနပ်ပေးမယ်ဆိုရင်လဲကိုင်းပြီးတော့မပြစ်နိုင်တစ်ပင်းပြီးတော့ကိုပြစ်အောင်ပါတစ်ပင်းကြီးပြီးတော့ကိုပြစ်มาစစ်တပ်အနာသိမ်းပြီးတော့နှစ်နှစ်အတွင်းမှာအညာဖျားပွဲသွားလဲလန့်ရှီဟာစပေးရှောင်းမြင်းကွင်းတစ်ခုဖြစ်ပြောင်းလဲခဲ့တယ်လို့ပဲလက်ကွင်းနေတဲ့မှာအညာသူတွေတမ်းပြန်တီဆိုလေးရှိတဲ့ကောက်ဆိုင်သမားဒေသန်တွေအစားတော်လိုင်းသချင်းတွေပဲလက်ကွင်းပြင်ထဲမှာပြန့်လွင့်နေပါတယ်ခင်ဗျာ